ဆွေမြတ်နှုတ်နဲ့တရင်ထဲမှာတူတူနေနေကြပေမဲ့လက်ထပ်ဖို့အတွက်စိတ်ကူးမရှိသေးဘူးလို့ဖြေကြားခဲ့တာကြောင့်ပရိသတ်တွေရဲ့ဝေဖန်တာကိုခံနေရတဲ့တရုတ်ဆောင်ကြော့ကြော့မင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်ကြော့ကြော့ကတော့2006ခုနှစ်ဝင်းကျင်တုန်းကတရုတ်ဆောင်ပြိုင်ပွဲဝင်ပြိုင်ခဲ့ပြီးတော့2009ခုနှစ်မှာတော့ Studio 35နဲ့လက်တွဲပြီးဇလန်တွဲတွေမှာပါဝင်တရုတ်ဆောင်ခဲ့ပေမဲ့အနေငယ်သာထုတ်လွှင့်ခဲ့ရရှိခဲ့သူဖြစ်ပါတယ်အဲဒီနောက်မှာတော့ဗီဒီယိုဇာတ်ကားတွေကိုလက်ခံရိုက်ကူးခဲ့ပြီးတော့ဖေချစ်အပါဝင်ဇာတ်ကားများစွာမှာပြည်သက်သတိပြုလက်ခံလာစေခဲ့တဲ့တရုတ်ဆောင်တဦးဆိုရင်လည်းမမပါဘူးရှင်။တရုတ်ဆောင်ဆွေမြန်တဦးကတော့ဤပညာလုပ်တွေကို Miss Christmas ပြိုင်ပွဲမှာစတင်ရှင်ပြိုင်ရာကနေပြည်သက်တွေစတင်သတိထားမိလာခဲ့သူဖြစ်ပါတယ်။အဲ့ဒီပြိုင်ပွဲမှာတော့ Miss Fantin Title ဆုကိုရရှိခဲ့ရာကနေဤပညာလောကတွေကိုစတင်ရောက်ရှိလာခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်မှာတော့ Miss Moyen အပါအဝင်ပြိုင်ပွဲတွေမှာထပ်မံရှင်ပြိုင်ခဲ့သလို Academy ဘန်းကိုင်အဖြစ်ပါဝင်ခွင့်လည်းရရှိခဲ့တယ်လို့ဆိုပါတယ်။ Academy ဘန်းကိုင်တူအနေနဲ့ပြိုင်သက်တွေစတင်တည်ထားမိခဲ့ပြီးလက်ရှိမှာတော့ပြိုင်သက်ချစ်ခင်အားပေးမှုကိုရရှိထားသူလည်းဖြစ်ပါတယ်။အခုလက်ရှိမှာတော့ကြော်ကြော်နဲ့ဆွေမြတ်နှုတ်ဦးတို့နှစ်ယောက်ကချစ်သူတွေအဖြစ်ပြိုင်သက်တွေကိုအတီးပေးထားခဲ့ကြတာဖြစ်ပြီးတော့သူတို့နှစ်ယောက်ကတကယ်ချင်းတွေအဖြစ်ကြာရှည်စွာလက်တွဲခဲ့ကြပြီးမှချစ်သူတွေဖြစ်ခဲ့ကြတာလည်းဖြစ်ပါတယ်။တငယ်ချင်းမကရီစာမကြဆက်ဆံရေးကနေချစ်သူတွေဖြစ်လာခဲ့ပြီးတဲ့နောက်အခုဆိုရင်တော့သူတို့နှစ်ဦးကစီးပွားရေးတွေကိုလည်းအတူတူလုပ်ကိုင်နေကြသလိုတိုင်ထဲမှာအတူတူနေရင်းနဲ့ living together နေနေတဲ့လို့တောင်မှဆိုရမှာလည်းဖြစ်ပါတယ်။အချိန်တိုင်းတာတစ်ခုထိအတူတူနေလာခဲ့ကြပြီးတော့လက်ထပ်ဖို့အစီအစဉ်လုံးဝမရှိသေးပါဘူးလို့တရုတ်ဆောင်ကြော်ကြော်ကဖြေကြားခဲ့တာကြောင့်ပရိသတ်တွေကတော့အံ့ဩခဲ့ကြရပါတယ်။တရုတ်ဆောင်ကြကြောကမင်္ဂလာဆောင်တာကတော့လွယ်လွယ်လေးပဲလေရုံးတက်လက်မှတ်ထိုးလိုက်တယ်ဖုန်းကြီးဆွန့်ကပ်လိုက်တယ်လွယ်လွယ်လေးလုပ်လို့ရတယ်ဒါပေမဲ့ကျွန်တော်ကမလုပ်ချင်ဘူးကြီးကြီးကျယ်ကျယ်ခန်းခန်းနားနားလုပ်ချင်တယ်အဲ့ဒီလိုလုပ်ဖို့ကငွေကြေးလိုအပ်တယ်အဲ့ဒါကြောင့်ပတ်စံစုခွင့်လေးပေးပါဦးညနှိုးကလည်းအခုငငယ်လေးပဲရှိသေးတယ်အချိန်တိုင်းတာတစ်ခုရောက်လာရင်တော့ပရိသတ်တွေအလုံးဖြစ်စေချင်တာကိုမြင်တွေ့ရပါလိမ့်မယ်ဆိုပြီးတော့ဖြေကြားခဲ့တာလည်းဖြစ်ပါတယ်ဒါပေမဲ့တရုတ်ဆောင်ကြော်ကြော်ကအခုလိုဖြေကြားခဲ့တာကြောင့်ပြည်သက်တွေကမိန်းကလေးဖြစ်တဲ့ဆွေမြတ်တို့အတွက်လက်ထပ်ဖို့အချိန်ဆွဲတာဟာနစ်နာဖို့ပဲရှိတယ်ဆိုပြီးတော့ကြော်ကြော်ကိုဝေဖန်နေကြတာလည်းဖြစ်ပါတယ်။တရုတ်ဆောင်ကြော်ကြော်ဆွေမြတ်တို့နဲ့ညီထုတ်ခေါင်တို့ကတော့အရင်တုန်းကအချက်ဆုံးတငယ်ချင်း၃ယောက်အဖြစ်ရှိခဲ့ပြီးတော့ကြော်ကြော်နဲ့ဆွေမြတ်တို့ကအဆင့်တက်လာတဲ့အခါမှာညီထုတ်ခေါင်ကတယောက်တည်းခွဲထွက်သွားခဲ့ပြီးတော့ဇာတ်ကားတွေရိုက်ကူးရင်းနဲ့တယောက်တည်းရပ်တည်နေတာလည်းဖြစ်ပါတယ်။